2019ခုနှစ်မှာခေါင်းဆောင်အဖြစ်ရွေးကောက်ခံရပြီးဝမ်နဲ့အတူအလုပ်လုပ်ခဲ့ပါတယ်ကျွန်တော်တို့ဆက်ဆံရတဲ့တခြားမှာသူကခေါင်းဆောင်အဖြစ်နှစ်အတော်ကြာအောင်ထမ်းဆောင်ခဲ့ပြီးတရားတလောက်တော့ project မျိုးစုံကိုကင်တွယ်ခဲ့တာတဲ့နောက်ပိုင်းမှာအထက်ပိုင်းခေါင်းဆောင်နေရာကိုသူယာရုတိုးခံရပြီးအသင်းတော်တချို့အတွက်တာဝန်ရှိလာတယ်ကျမလည်းသူကတော်တော်အရေးချင်းရှိပြီးစီးမြင့်တွေတာမကတမာတရားကိုလည်းအတော်နားလဲမားလို့ထင်မိရဲ့မဟုတ်ရင်ဒီလောက်အလုပ်တွေကိုဘလို့ကင်တွယ်နိုင်မှာလဲပေါ့ကျမသူ့ကိုမလေးစားပဲမနေနိုင်ခဲ့ဘူးကျမကိုကိုကိုပြောတယ်ငါအလုပ်ရုပ်လုပ်စင်တွေကိုပဲတင်ယူနေပြီးစီးမြင့်တွေနဲ့မရင်းနှီးသေးသလိုကိစ္စတွေအပေါ်လဲထိုးထွင်းသိမြင်တာမရှိဘူးရှုပ်ထွေးတဲ့ပြဿနာတွေဆိုခေါင်းမှာရှုပ်သွားနိုင်တယ်အတင်းတော်အလုပ်ကိုကောင်းကောင်းထမ်းဆောင်နိုင်မှုဆိုစီးမြင့်တွေကိုတည်တဲ့သူ့လိုလူနဲ့လက်တွဲရတာမို့သူ့စီကနေငါတင်ယူပြီးမြ мян လဲနားလည်နိုင်မယ်ပေါ့အချိန်ကြာလာတော့ဝမ်နဲ့အတူလုပ်တဲ့စူဝေးပွဲတွေတိုင်းတရုတ်ပြည်မှာကြီးမှာယူခဲ့ရတဲ့သူ့တောင်ဝဲတစ်ခုအကြောင်းသူပြောပြတာကိုကြားရတယ်အတင်းတော်တချို့ကတိတ်အဆင်မပြေတာကြောင့်အဲ့ဒီအတင်းတော်ကြီးအတွက်သူ့ကိုတာဝန်ပေးခံရတယ်အစတော့အလုပ်ကခက်ခဲမယ်လို့သူထင်လို့မသွားချင်ခဲ့ဘူးဖယားနှုတ်ကပတ်တော်ကိုစားတော့ဆူတောင်းပြီးတဲ့နောက်မှာတာဝန်ကိုသူလက်ခံခဲ့တယ်တာဝန်ကိုလည်းယူပြီးရောအခက်အခဲတချို့ရှိခဲ့ပေမဲ့အချိန်ကာလတစ်ခုအထိစူးစမ်းလုပ်ခဲ့လို့အသင်းတော်အလုံးမှလည်းတိုးတက်လာတယ်တဲ့ဟာသူဒီလိုပြောပြတာကိုကြားရတော့သူကအရေးချင်းရှိပြီးတာဝန်ကိုတကယ်ယူတတ်တယ်လို့ဖယားလိုတော်ကိုလည်းအရေးထားလို့ရက်လူနီးပါးဖြစ်နေတဲ့ project တွေကိုပြန်ရှင်တန်လာအောင်လှုပ်ပေးတယ်ပေါ့တန်ရှင်တော်ဝိညာဉ်တော်ရဲ့အလို့ဖယားလမ်းပြမှုနဲ့ကောင်းကြီးတွေရနိုင်မဲ့သူ့ပို့လို့တော့မလေးစားပဲမနေနိုင်တော့ကျွန်တော်တို့ဆက်ပြီးပူပေါင်းလှုပ်ကရင်သူ့မိတ္တဟာယဖွဲ့တိုင်းကျွန်မတိတိချာချာနားထောင်နေသူကသူ့မိသားစုကိုဘလို့ရီဆွန့်လွတ်ခဲ့တာတာဝန်အတွက်ကိုယ်ပိုင်ခံစားချက်ကိုပေးဖေတာသူ့မိသားစုကပိတ်ပင်မှုစူးစမ်းပြီးစာတမ်းရဲ့လက်ကွက်တွေကိုသူကြော်လွှားလို့တတ်သိရက်တီခဲ့တာအန်တီခရစ်တွေကိုတဆင်ချင်းရိတ်စားမိခဲ့ပြီးသူတို့ကိုအသင်းတော်ကနေသူထုတ်ခဲ့ပြီးညီကောင်မောင်နှမတွေကိုဘလို့ကောက်ွယ်ပေးခဲ့တာတွေပြောပြတယ်အလုံးမှာအခက်ခဲဖြစ်နေတဲ့ခေါင်းဆောင်တွေကိုစီးမြင့်တွေတိလအောင်ကူညီပေးဖို့သူကိုယ်တိုင်ပံ့ပိုးပေးခဲ့ပုံကိုလည်းပြောပြတယ်သူ့ရဲ့ဇာတ်ကြောင်းတွေကိုနားထောင်ပြီးတော့ကျမတို့ကလှုပ်ဖို့ကင်ဘတ်တွေဖြစ်ပေမဲ့သူကတာမန်လူတွေထက်ပိုမြင့်တဲ့အစ်စ်မှရှိနေတယ်ကိစ္စတွေအပေါ်မှာအမြင်ကျဲပြီးကျမတို့ကသူ့ခြေပြားတော့မမိဘူးလေတာဝန်ကို तू ဘလို့ဆောင်ရွက်တယ်ဆိုတာကျမဖြည်းဖြည်းချင်းခရုစိုက်ပြီးလေ့လာတယ်စူဝဲဝဲတွေမှာ तू ကမိတ္တဟာယကိုလူသားအတွက်ဖယားရဲ့ချစ်ချင်းနဲ့ဖယားအလိုတော်ကိုထောက်ထားခြင်းအကြောင်းဖယားနှုတ်ကပတ်တော်ရည်ကျမတို့ထဲမှာဖယားဝင်ရောက်လောက်ကင်လို့ကဲတင်မုံကျေးဇူးတော်ပေးသနာလို့ဖယားချစ်ချင်းကိုပြန်ပေးဆက်အပ်ပုံနေနဲ့စတင်တယ်ပြန်သူကလက်တွေ့အလုပ်ဘလို့လှုပ်ဆောင်ရမယ်ဆိုရဲမိတ္တဟာယကိုပြောတယ်တရုတ်ပြည်မှာတော့သူ့ရဲ့အလုပ်ကိုပြီးမြောက်ပြီးရလက်တွေရဖို့အရာတိုင်းမှာသူဘလို့စိတ်နှမြုပ်ခဲ့ပုံကိုမိတ္တဟာယဖွဲ့တယ်အားလုံးပြီးတဲ့နောက်မှတနေ့ရရမှာပြဿနာတွေရှိနေတာကိုသူတတိထားမင်းရဲ့လက်တွေ့အလုပ်ကိုမလုပ်တဲ့အဲ့ဒီခေါင်းဆောင်တွေကိုကင်တွယ်ဖြည့်ရှင်းစည်းစစ်လေ့လာတယ်သူတို့ဟာလူတဘာဝနဲ့အသိစိတ်ကင်းမဲ့တယ်တာဝန်မသိတတ်သလိုဖယားအလိုတော်ကိုမထောက်ထားလို့ဖယားရဲ့လမ်းပြမှုကိုမရပဲရှားလက်တွေမရနိုင်တာလို့ပြောပြတယ်တရုတ်ပြည်မှာတန်ရှင်သောဝိညာဉ်တော်ရဲ့အလုပ်ကိုရဖို့ဖယားကိုသူအမိပြုပြီးပြဿနာနဲ့အခက်ခဲအားလုံးကိုဘလို့ဖြည့်ရှင်းချောင်းပြောပြတယ်ခေါင်းဆောင်တွေကိုလည်းအမှုကိစ္စတွေမှာဖယားကိုအားကိုးဖို့ပြောတယ်အချိန်အတော်ကြာတော့စူဝေးပွဲတွေမှာသူကအသေးစိတ်ကြတဲ့မိကုံးတွေကိုစမေးလာတယ်ခေါင်းဆောင်တွေရဲ့အေးဝန်ကလေးအလုပ်တွေမှာအောင်မြင်မှုတွေပိုရလာတာကိုတွေ့ရတယ်ဒီအလုပ်ပုံစံကကျမအတွက်လုံးဝအစ်စ်အစမ်းပဲတဆင်းနဲ့တဆင်းကဆက်သွယ်နေပြီးတကယ်ကိုနီးစနစ်ကြတယ်သူပြောဆိုလောက်ကင်မောကပြတ်သားပြီးယုံကြည်မှုရှိတယ်ညီကောင်မောင်နှမတွေကသူ့ကိုအရန်လေးစားကြတယ်ခေါင်းဆောင်အဖြစ်အကြာကြီးထမ်းဆောင်ခဲ့ပြီးအတွေ့အကြုံတွေလည်းများတာမို့ပြဿနာတွေကိုကင်တွယ်ဖြေရှင်းတဲ့နေရာမှာကျမထက်သာတယ်လို့ထင်တယ်သူ့အလုပ်လုပ်ပုံကအစ်စ်မြင်တာမို့ဘယ်အချိန်မှကျမသူ့လိုဖြစ်လာနိုင်မလဲပေါ့ကျမလည်းသူ့လိုမျိုးလိုက်လို့ရင်ရလက်ကောင်းတွေရလာနိုင်ပြီ
လူတွေကလည်းကျမကိုအထင်ကြီးပြီးလေးစားလာနိုင်နေပေါ့အဲ့ဒီနောက်မှာညီကိုမောင်နှမတွေပါတဲ့စုပွဲပွဲတွေမှာဖခင်အလိုတော်ကိုအရေးထားတဲ့စံပိုက်တူကျမစပြောတယ်ဖခင်ကကျမတို့အထင်မှာဘလို့အလုပ်လုပ်ပြီးကျမတို့ကိုကဲတင်နေဖခင်ရဲ့ချက်ချင်းကိုကျမတို့ဘလို့ပြန်ပေးဆက်တင်နေတာဝန်တွေမှာဘလို့စိတ်နှစ်မြုပ်ပြီးလက်တွေ့အလုပ်လုပ်ရမယ်ဆိုတာတွေပေါ့ဧဝံဂေလိအဖွဲ့အားရလက်ကောင်းတွေမရတဲ့အခါမှာဝမ်ရဲ့စကားပြောပုံကိုကျမအတုခိုးလို့သူတို့ကိုပြုပြင်ပြီးကင်တွဲဖြည့်ရှင်းတယ်။ရှားလက်တွေကိုသူတို့မရတာဟာသူတို့ရဲ့တာဝန်မှာဝန်တာကိုမထမ်းတာကြောင့်ဖြစ်တယ်။အဲ့လိုလူမျိုးကဘာအသီးစိတ်မှမရှိတယ်လို့လူတဘာဝလည်းမရှိဘူး။သူတို့တွေကအစေခံသူတွေပဲလို့။စူဝဲဝဲတိုင်းမှာသူတို့ရဲ့ဧဝံဂေလိအလောက်ကရတဲ့ရှားလက်တွေအကြောင်းအသေးစိတ်မေးခွန်းတွေကိုမေးတယ်။ကိစ္စတွေကအဆင်မပြေတဲ့အခါမှာကျမကသူတို့ကိုအထင်သေးတယ်။ဒီလောက်မိတ္တဟာရတွေအများကြီးပြုပြီးတာတော့ရှားလက်ကောင်းတွေမရနိုင်တာကသူတို့ကအားမစိုက်တာကြောင့်ပဲလို့သူတို့တာဝန်မှာလက်တွေ့အလုပ်ကိုဘလို့လုပ်ရမယ်ဘလို့စိတ်နှစ်မြုပ်ပြီးမပေါ်ဆရဘူးဆိုတာမိတ္တဟာယပြုတယ်ကျမရဲ့မိတ္တဟာယမှာကျမသူတို့ကိုပြုပြင်ပြီးကင်တွဲဖြည့်ရှင်းတယ်ဒါပေမဲ့အဲ့ဒီနောက်မှာတော့သူတို့ရဲ့စွမ်းဆောင်မှုတွေကမတိုးတက်လာကြဘူးကျမတော်တော်ခေါင်းရှုပ်သွားတယ်ဝမ်ရဲ့အလုပ်လုပ်တဲ့နေ့အတိုင်းကျမလိုက်လုပ်တာတော့ပါလို့များရလက်တွေကိုမတွေ့ရသေးရလဲပေါ့ဒါနီလန်းကောင်းမဟုတ်ဘူးဆိုတာသတိမထားမိခဲ့ဘူးပေါ့ဟုတ်တယ်နောက်ပိုင်းအမတယောက်ကကျမကိုပြောတော့မှကိုကိုကိုပြန်စင်ကျင်မိတယ်ကြောင်ဝင်နဲ့စိန်ခေါ်မှုတွေအပေါ်ကျမတို့ရဲ့ခံစားချက်တွေအကြောင်းပြောကြရင်သူကကျမကိုရှင်ဖွင့်လာတယ်ကျမနဲ့အလုပ်လုပ်ရတာသူ့အတွက်စိတ်ဖိစီးပြီးကျဉ်ကျက်တယ်တဲ့စူဝဲဝဲတိုင်းမှာလဲကျမအထက်စီးရနေပြီသူ့ကိုဆူတယ်တဲ့သူ့ကိုသူဆက်ရတင်းလို့လှုပ်ရှားရှိတာတွေကိုမလှုပ်ချင်လှုပ်ချင်နေလဲသူလှုပ်ရတယ်တဲ့ကင်တွယ်ချေရှင်းခံရမှာကြောက်တယ်လीဖီစီလွန်းတော့မဟုတ်ကျမဆူဝဲဝဲမှာမနေချင်တော့ဘူးပြီးတော့ကျမကကိုဖောက်ပြန်ပြက်စီးမှုနဲ့အမားတွေကိုတိတ်မမျှဝေပဲသူများရဲ့ပြဿနာတွေကိုပဲပြောတယ်တဲ့ဒါကြောင့်ကျမစိတ်နှလုံးကိုသူတို့မမြင်နိုင်ပဲမရင်းနှီးတယ်လို့ခံစားရတယ်တဲ့သူကပြောရင်းနဲ့ကိုငုံနေတော့တာတော်တော်စိတ်မကောင်းဖြစ်မိသလိုသူ့အပေါ်မတရားလုပ်မိသလိုပဲကျမရဲ့တာဝန်ထမ်းတဲ့ပုံစံကသူတို့ကိုဒီလောက်ထိခိုက်စေမှမသိခဲ့ဘူးကျမတာဝန်ကိုကောင်းကောင်းလုပ်ချင်ပြီးရလက်ကောင်တွေရစေချင်ရုံပါအဲ့ဒီအစားကျမတာဝန်ကိုကောင်းကောင်းမလုပ်နိုင်ပဲသူတို့တွေကိုစိတ်ကျဉ်ကြံအောင်လုပ်နေခဲ့မိတာပေါ့ကျမဘယ်နေရာများလွဲနေသလဲဖယားရှိမောက်ဆူတောင်းမိရှာဖွေတယ်။ကျမပြဿနာကိုနားလည်အောင်လမ်းပြဖို့တောင်းလျှောက်တယ်။อืมဖယားဝေပြုနေရင်နဲ့ဖယားနှုတ်ကပတ်တော်ဒီအပိုက်ကိုတွေ့တယ်။အသင်းတော်ခေါင်းဆောင်အမှုဆောင်အနေဖြင့်ဖယားရွေးချယ်ထားသူတို့ကိုတမန်တရားစစ်မှန်မှုတွေဦးဆောင်ပြီးဖယားကိုမှန်မှန်ကန်ကန်တတ်သိခံဖို့ဦးဆောင်မှာကအဓိကမှာတမန်တရားကိုပုံမိတ်ထားရပြုပြီးလူတို့ကိုလမ်းပြရမည်။ဤသို့ဖြင့်ဖျားရွေးချက်ထားသူတို့သည်သူ၏ကဲ့တင်ခြင်းအမှု၌ရည်ရွယ်ချက်ကိုပိုလေးနက်သောသိမြင်မှုရရှိနိုင်ပြီးဖျားလိုတော်နှင့်လူသားအတွက်သူတတ်မှတ်ချက်များကိုနားလည်နိုင်ပေမည်။အင်းဤအဖြစ်တမန်တရားကိုသိနိုင်သည်။ကိုင်းတွဲဖြည့်ရှင်ဩဝါဒပေး၍တမန်တရားကိုလူတို့အားနားလည်စေပြီးရင်းဤစစ်မှန်မှုတွေသို့ဝင်ရောက်စေနိုင်သလော။တင်မိတ်တဟာယပြုသည့်တမန်တရားသည်မစစ်မှန်လျင်အယူဝါဒစကားများသာဖြစ်လျင်၎င်းတို့ကိုမြေမြကင်တွဲဖြည့်ရှင်းတော်လဲအကျိုးရှိမည်မဟုတ်သူတို့ဤကြောက်ရွံ့နာခံခြင်းမကန့်ကွက်ရဲခြင်းတို့သည်တမန်တရားကိုသူတို့နားလည်နာခံသည်ဟုတင်ထင်သလောရှင်းမှကြီးမားသောအမှားတစ်ခုသည်အတတ်တို့ဝင်ရောက်ခြင်း၌ရိုးရှင်းလွန်းခြင်းမရှိခေါင်းဆောင်အချို့သည်အထင်ကြီးစေရန်စ조사သောမန်နေဂျာအသည့်နှင့်တူ၏လူတိုင်းနာခံမှုအသည့်ရထားသည့်အာဏာကိုဖျားအရွေးချက်ခံတို့အပေါ်တက်ရောက်စေခြင်းဖြင့်၎င်းတို့အလုံး၌ပိုလွယ်ကူမည်ဟုထင်ကြ၏သင်သည်တမန်တရားကင်းမဲ့လျင်သင်ဤတယုံမှန်ကပေါ်ထွက်လာပြီးသင်ဝိညာဉ်ရင့်ကျက်မှုလဲဖောထုတ်ခြင်းခံရကဖယ်ရှားခြင်းခံရနိုင်ပေသည်စီမံအုပ်ချုပ်ရေးဆိုင်ရာအလုပ်တို့တွင်ကင်တွယ်ဖြည့်ရှင်းခြင်းပြုပြင်ဆုံးမခြင်းသည်လက်ခံနိုင်ပွဲဖြစ်တော်လဲတမန်တရားကိုမပေးနိုင်မဲလူတို့ကိုဩဝါဒပေး၍ဒေါသထွက်ခြင်းသာတတ်နိုင်လျင်ဤဒီမှာတင်ဤဖောက်ပြန်ပြက်စီးခြင်းကတင်ဤအကြီးတန်သောမျက်နာကိုပြတ်တာပြီးဖြစ်၏အချိန်ကြာလာသည်နှင့်အမျှဖျားရွေးချယ်ထားသောသူတို့သည်တ
တင့်ထံမှာအသက်ပံ့ပိုးမှုတွေမကမြည်သည့်စက်မှန်မှုကိုများရှာမည်မဟုတ်။တင့်ကြောင့်၎င်းတို့ပြစ်ပြစ်ခါခါအငင်းခံရွှန်ရှာခံရကတင့်အားဖဲ့ကျင်ကြလိမ့်မည်။ခေါင်းဆောင်အချို့သည်ပြဿနာများဖြေရှင်းရန်တမတရားကိုမိတ္တဟာယာမပြုကြိုးချောင်းကိုမမြင်ပဲ။ကင်တွယ်ဖြေရှင်းပြီးလူတို့ကိုကြောက်လန့်နာခံလာစေ၏။ရှင်းမှာအယောင်ဆောင်ခေါင်းဆောင်များနှင့်အန်တီခရစ်များ၏နီးစနစ်များသည်မိမိတို့၏စိတ်တဘောဓာတ်မပြောင်းလဲရသေးသည့်သူများသည်ဖျားသခင်ကိုအစေခံပြီးတသက်ခံဖို့အရေးချင်းပြည့်မီရန်မဆိုထားနှင့်ခေါင်းဆောင်နှင့်အမှုတော်ဆောင်များဖြစ်ဖို့ပင်မသင့်တော်ကြ။အာမင်ဖျားသခင်ပေါ်ပြတဲ့အရာတိုင်းဟာဇမနဲ့လုံးဝကိုအတိအကျကိုက်ညီရဲ့ဒီကောင်မောင်နှမတွေနဲ့စူဝဲပွဲတွေမှာရလက်တွေမကောင်းတာကျမတတိထားမိတော့သူတို့ရဲ့အခက်ခဲတွေနဲ့အေဝံဂေလိဖြန့်ဝေရမှာအစင်မပြေတဲ့အကြောင်းရင်းတွေကိုနားလည်ဖို့မကြိုးစားခဲ့ဘူးသူတို့ပြဿနာတွေကိုတမန်တရားနဲ့မိတ္တဟာယဖွဲ့ဖို့ကျမအားမထုတ်ခဲ့ဘူးသူတို့ကိုပြုပြင်ပြီးကင်တွယ်ဖြေရှင်းဖို့ပဲမောင်မောင်မမနဲ့စူခဲ့တယ်တာဝန်မယူရကောင်းလားလူတဘာဝကင်းမဲ့ရကောင်းလားပေါ့ဒီကောင်မောင်နှမတွေလည်းစိတ်ကျဉ်ကျက်လာပြီးကျမကိုကြောက်လို့ရှောင်လာကြတယ်ကျမကသူတို့ကိုကူညီဖို့တမတရားတွေကိုမိတ္တဟာယာပြုရမယ်အစားကျမယာရူကိုအတုံးချပြီးဖိနှိပ်လို့စိုက်ဖိစည်းစေခဲ့တယ်။ဒီလိုသာဆိုကျမအယောင်ဆောင်ခေါင်းဆောင်အန်တီခရစ်ဖြစ်လာတော့မှဟုတ်တယ်။ဒါဟာတိတ်အရေးကြီးကြောင်သိလာတော့ဖယားရှေးမောက်မှာဆူတောင်းတယ်။ဖယားသခင်တမိဟာအာနာကိုအလွဲသုံးစားလုပ်ပြီးကြိုးကြောင်မစင်စားပဲကင်တွယ်ဖြေရှင်းလို့ထိခိုက်စေခဲ့ပါတယ်။ကိုရောစီမှာနောင်နာရကြင်ပါတယ်။တမီးကိုလမ်းပြတော်မူပါလို့။အာမင်အာမင်။အဲ့နောက်မှာဖယားနှုတ်ကပတ်တော်တချို့မှာလက်တွေလှုပ်ဆောင်မှုလမ်းကြောင်းတစ်ခုတွေ့တယ်။အဲ့ဒီကနေစပြီးစူဝဲပွဲတွေမှာညီကိုမောင်နှမတွေရဲ့အခက်ခဲတွေကိုအရင်ဆုံးပြောခိုင်းတယ်။ပြီးမှကျမမြင်တဲ့ပုံစံကိုပြောပြပြီးဖယားနှုတ်ကပတ်တော်အခြေခံတဲ့မိတ္တဟာယာကိုမျှဝေတယ်။အဲ့ဒီတော့မှသူတို့စိတ်မကျဉ်ကျက်တော့ပဲအခုအညီရကြတယ်။ဒီပုံစံနဲ့မှကျမလည်းပို့ပြီးစိတ်သက်သာလာရတယ်။ကျေးဇူးတော်ပဲဒီသင်ကန်းစာကိုကောင်းကောင်းသင်ယူခဲ့ရပြီလို့ထင်နေခဲ့တာဒါပေမဲ့ဖယားနှုတ်ကပတ်တော်တပိုက်ကိုဖတ်လိုက်မှဝမ်ရဲ့အလုံးလုံးပုံတွေကိုအတူခိုးရခြင်းနဲ့ဖယားအပေါ်ယုံကြည်ခြင်းမှရှောက်နေတဲ့လမ်းကြောင်းနားလည်သွားတယ်ကျွန်မဖတ်ပြပါမယ်ကောင်းအသင်းတော်အတွင်ရှိအသင်တို့ဤအစဉ်မြည်တို့ရှိပါစေသင်တို့ဒီကဲ့တင်ခြင်းကိုရရှိဖို့အလိုငါ၎င်းတို့ကိုအစဉ်ကိုးကွယ်ပြီး၎င်းတို့ကိုအစဉ်မျှော်ကြည့်ကာလေးစားကြည်ညိုပြီးမိခိုပါကရှင်ကအချီးနှီးသည်အကြောင်းမှာဤတွန်းအားကို၌ကမှားယွင်းနေသည်ဖျားကိုယုံကြည်လျင်ဖျားနောက်လိုက်ယုံသာရှိသည်ယာတူးအစဉ်မီးတို့ရှိပါစေလူသားမှန်သာဖြစ်ပြီး၎င်းတို့ကိုသင်ဤကြီးကျက်သူများအဖြစ်မြင်ပါကတင်ထက်တာလွန်ပြီးပို၍အေးချင်းရှိကြောင်း၎င်းတို့ကတင့်ကိုဥဆောင်တင်ကြောင်းနှင့်အစဉ်အရေးသွေးပို့ပြစ်မိကြောင်းတင်ခံစားရပါကရှင်းမှမှားယွင်းသည်ထင်ရောက်ထင်မှဖြစ်ခြင်းသာဖြစ်သည်ဤသို့ဖြစ်ခြင်းကမြည်သည့်အကျိုးဆက်များကိုဖြစ်စေသည်။ဤထင်ရောက်ထင်မှဖြစ်မှုဤချုပ်ယွင်းနေသောသဘောပေါက်မှုသည်လက်တွေ့အရှိတရားနှင့်မကိုက်ညီသည့်သတ်မှတ်ချက်များဖြင့်တင့်အားခေါင်းဆောင်များကိုမရှိရွယ်ပဲအကဲဖြတ်မိစေမည်။တပြိုင်တည်းတင်မတိလိုက်ပဲ၎င်းတို့ဤအသွင်ပါရမီနှင့်ပင်ကိုဆွမ်းရည်တို့ကဆွဲဆောင်လိမ့်မည်တို့ဖြစ်၍၎င်းတို့ကိုတင်ကိုးကွယ်ပြီး၎င်းတို့သည်တင်ဤဖျားဖြစ်လာ၏၎င်းတို့ကိုတင်ကကိုးကွယ်အတူယူဆန်ထားလိုက်သည့်အချိန်မှစပြီး၎င်းတို့နောက်လိုက်များထဲမှတဦးတင်ဖြစ်လာသည့်အထိထိုလမ်းကြောင်းသည်တင်ကိုဖျားထံမှမရည်ရွယ်ပဲဝေးကွာစေလိမ့်မည်ဖျားနှင့်ဝေးရသူထွက်သွားရင်းမယ်ဖျားနောက်ကိုလိုက်၍ဖျားအိမ်တော်တွင်မျက်မှောက်တွင်ရှိနေကြောင်းထင်နေလိမ့်အောင်မည်သို့တော်တင်သည်စာတန်နှင့်အန်တီခရစ်လိုလူတဦးဤဆွဲယူသွားခြင်းကိုခံရပြီးတင်သည်တတိပင်ပြုမိမည်မဟုတ်ဤသည်မှာအနေရယ်များလှသည်ဤပြဿနာကိုဖြေရှင်းရန်တင်သည်အန်တီခရစ်ဤစိတ်တဘောဓာများနှင့်ဆောင်ရွက်စီမံသည့်နီးလန်းများအပြင်၎င်းတို့လှုပ်ဆောင်ချက်များလုံးလေးရှိသောနီးစနစ်များနှင့်လှဲကွက်များ၏တဘာဝကိုလည်းနားလည်ပိုင်းခြားသိမြင်ရမည်တင့်ကိုတင်တိုးတက်အောင်လှုပ်ဆောင်၍အစပြုရမည်။ဖျားကိုယုံကြည်တော်လဲလူကိုကိုးကွယ်ခြင်းသည်မှတ်မှန်ကံမည်။တချို့ကပြောမည်။ခေါင်းဆောင်များကိုကိုးကွယ်ရခြင်းအကြောင်းပြချက်ရှိ၏။ကျွန်ုပ်ကိုးကွယ်သည့်သူများသည်ကျွန်ုပ်အယူအဆနှင့်ကိုက်ညီသည်။ဖျားကိုယုံကြည်ရင်အဘဲကြောင့်လူကိုကိုးကွယ်နေသည်နီ။
အစုံနိုင်တင့်ကိုမြည်သူကဲ့တင်မည်နီတင့်ကိုတကယ်ချစ်ပြီးကာကွယ်သူမှမြည်သူနီတင့်မမြင်နိုင်သလားဖယားနောက်ကိုလိုက်ပြီးနှုတ်ကပတ်တော်များကိုတင်နာထောင်သည်ပြီးလျင်တစုံတဦးဤပြောဆိုပြုမှုခြင်းကမှန်ကန်ကတမတရားနှင့်ကိုက်ညီပါကတမတရားကိုနာခံခြင်းသည်အစစ်မပြေသလားအဘဲကြောင့်တင့်အလွန်ရုံညံ့ရသည်နီတင့်ကိုကွယ်သည့်သူဤနောက်ကိုတင့်အဘဲကြောင့်လိုက်ရသည်နီအဘဲကြောင့်တင်စာတန်ဤကျေးကျွန်ဖြစ်လိုသည်နီအဘဲကြောင့်တမတရားဤအစေခံမဖြစ်ရသည်နီရှင်ကလူတယောက်၌အသိစိတ်နှင့်ဂုံတိတ်ခါရှိမရှိကိုပြ၏လူများနှင့်ဖြစ်ရများကိုပိုင်းခြားသည့်တမတရားများဖြင့်တင့်ကိုတင်ပြင်ဆင်လျက်ကိစ္စအမျိုးမျိုးနှင့်လူအမျိုးမျိုးတို့အပေါ်၌ပိုင်းခြားသိမြင်မှုကိုရလျက်အနှစ်သာရကအဘဲအရာဖြစ်ပြီးထုတ်ဖော်သည့်စိတ်တဘောဓာကအဘဲအရာဖြစ်သည်တင်နဲ့အနည်းရှိလူများနဲ့တင့်ကောင်းဆောင်များကိုသိမြင်လျက်တင့်ကိုတင်တိုးတက်အောင်လှုပ်ဆောင်ကစတင်တဲ့နည်းတိကျမှန်ကန်စွာသဘောထားနိုင်ရမည်တင်သည်တမတရားကိုမလိုက်စားဘဲစိတ်ကူးတစ်မျိုးမျိုးအလေအစဉ်အသက်ရှင်နေပါကအခြားလူများကိုကြိုးကြောင်းမမြင်ပဲမိခိုးကကြည်ညိုပြီးမြှောက်ပင့်ပါကတမတရားလိုက်စားခြင်းလမ်းကြောင်းကိုမလျှောက်ပါကအကျိုးဆက်မှာအဘယ်အရာဖြစ်မည်နည်းလူတိုင်းကလှည့်စားနိုင်ပြီးမိသူကိုမျှတင်မရိပ်မိနိုင်မီကျိုးကင်ချဲလဲကဝေခွဲမရဖြစ်စေသည့်ပြောင်းအကြဆုံးသောအန်တီခရစ်များကိုပင်မယိမ့်မိနိုင်ဖြစ်ကာ၎င်းတို့အရေးအချင်းအားအားကြကာ၎င်းတို့ကျိုးဆွဲရာတင်ကမည်ဤဒီမှာဖခင်နောက်လိုက်ပြီးဖခင်ကိုနာခံသည့်လူဖြစ်သလောအာမင်အာမင်ဒါကိုဖတ်ပြီးတိလိုက်ရတာယုံကြည်ခြင်းရှိပေမဲ့လူတွေကိုကိုးကွယ်ပြီးလူတွေနောက်လိုက်တဲ့လမ်းကြောင်းပေါ်ကျမရောက်နေတာပေါ့ကွမ်းခေါင်းဆောင်ဖြစ်တာနှစ်ချီနေပြီဆိုတာကိုသိလို့သူကတမတရားကိုလိုက်စားတယ်လို့ထင်ပြီးသူ့ကိုအထင်ကြီးမြောက်စားခဲ့တယ်။သူကအသင်းတော်တချို့အတွက်တာဝန်ရှိတာကိစ္စတွေအဆင်မပြေရင်ပြန်အဆင်ပြေအောင်လှုပ်ပေးတာတွေကိုသိရတော့ပိုလေးစားခဲ့တယ်။ဒီလိုတွေလုပ်နိုင်ဖို့တန်ရှင်တော်ဝိညာဉ်တော်ရဲ့လမ်းပြမှုနဲ့ဖခင်ရဲ့ကောင်းကြီးတွေရှိပြီးဖခင်ကသူ့ကိုချစ်မှာပဲလို့သူကဖခင်အလိုတော်ကိုဘလို့ထောက်ထားတယ်သူရဲ့အလုတ်လုတ်ပုံနီးလန်းတွေနဲ့ရလက်တွေကိုကြားရပြီးဒီကောင်းဆောင်တွေအမှုဆောင်တွေအားလုံးထဲမှာဝမ်ကအစွမ်းစားကောင်းတဲ့လုံနိုင်စွမ်းရှိလို့သူ့မှာပိုကြီးမြတ်တဲ့ဝိညာဉ်ရင့်ကျက်မှုရှိတယ်ပေါ့ကိုရိုင်းတတိမထားမိလိုက်ခင်မှာပဲကျမစိတ်ထဲမှာ तू ကခံထားတဲ့ပုံရိပ်တစ်ခုဖြစ်နေတယ်သူ့ရဲ့ပုံကိုရေကိုကိုးခွေလာတယ်အရေးချင်းပြည့်မီရဲ့ခေါင်းဆောင်တယောက်ဖြစ်ချင်ရင် तू အလုတ်လုတ်တဲ့ပုံစံကနေတင်ယူသင့်တယ်ပေါ့စူဝဲဝဲတွေမှာတခြားလူတွေပြောတာကိုကျမနားမထောင်သူတို့မိတ္တဟာယကိုနဲ့မဆိုင်တယ်လို့ပဲဒါပေမဲ့ဝမ်ကစပြောပြီးဆိုရင်တော့လုံးဝအာယုံစိုက်တယ်တခါတလေသူပြောပြတဲ့အဓိကအချက်တွေဆိုကျမမှတ်သားတယ်အရေးကြီးတာတစ်ခုခုကြံခဲ့မှဆိုးလို့ပါအဲ့ဒီအတော်အတွင်းဆူတောင်းပြီးရှာဖွေဖို့ဖယားရှိကိုကျမမလာခဲ့ဘူးကောင်းဆောင်တွေအလုတ်လုတ်တဲ့ပုံစံအတွက်ဖခင်နှုတ်ကပတ်တော်တွေကနေစီးမြင့်တွေကိုမရှာခဲ့ဘူး။ဝမ်ရဲ့စကားနဲ့အလုတ်လုတ်ပုံတွေကိုတမတရားတွေလိုမျိုးကိုလက်တွေ့လိုက်လှုပ်ဆောင်နေတော့တာ။ကျမကသူ့ရဲ့တရားတွေသာမကသူ့ရဲ့ခြေဟန်လက်ဟန်ပုံစံတွေအထိပါအထုခိုးနေခဲ့တာ။စိတ်နှလုံးထဲမှာကိုနေရာယူထားတော့တာ။ကျမတာဝန်ထမ်းဆောင်ပုံတွေအပေါ်မှာပါ။ तू ကတက်ရောက်မှုရှိနေတာ။အရန်ကိုကြည်ညိုလေးစားရသူပေါ့။ဟုတ်တယ်။ကျမဖယားကိုယုံကြည်ပြီးဖယားနောက်လိုက်တယ်သာပြောတယ်။တကယ်တော့ကျမကဝမ်းနောက်လိုက်နေတာ။ကျမစိတ်နှလုံးထဲမှာဖယားကနေရာမရှိတော့ဘူး။လူတယောက်ကိုမြှောက်ပင့်ချီးမွမ်းရင်သူ့နောက်လိုက်နေတာ။စင်စစ်တော့ဒါကစာတန်းနောက်လိုက်ပြီးဖယားကိုတစ္ဆာဖောက်နေတာပဲ။မှန်တယ်။တခင်ယေရှုကပြောဘူးတယ်။သင်ဤထာဝရဖယားကိုကိုးကွယ်၍ဝေးပြုရမည်။ဖယားသခင်ကတဝင်တိုးတဲ့ဖယားဖြစ်တယ်။သူယုံကြည်သူတွေကိုဘယ်ပုဂ္ဂိုလ်ကိုမှကိုးကွယ်ခွင့်မပေးဘူး။မှန်ပါတယ်။ဖယားသခင်ကပြောသည်။ငါကိုအစေခံရန်တင့်စိတ်ပိုင်းဖြတ်ပြီး၍တင့်ကိုငါအလွတ်ပေးမည်မဟုတ်။ငါသည်အပြစ်ရှိသည်ဟုယုံလည်ပြီးလူကိုအပြစ်ရှိသည်ဟုယုံလည်သောဖယားသခင်ဖြစ်၏။တင်သည်တင့်စကားများကိုရှစ်ပလင်ထက်ထားရှိပြီးဖြစ်၍ငါရှေ့မှတင်ထွက်ပြေးသည်ကိုတီးမခံတကယ်သို့သခင်နှစ်ဦးအားအစေခံနေသည်ကိုလည်းတီးခံမည်မဟုတ်။အာမင်။အာမင်။ဖယားရဲ့စိတ်သဘောဓာတ်ပုံကံပြင်းမှမှုကိုတီးမခံအောင်အမြေခံယုံကြည်ပြီးစိတ်နှလုံးထဲမှာဖယားမရှိသူတွေဖယားကိုယုံကြည်ပေမဲ့လူနောက်လိုက်ပြီးဖယားကိုတစ္ဆာဖောက်သူတွေကိုဖယားမနစ်သက်ဘူးဖယားကသူတို့ကိုဆက်ဆုပ်ရွှန်ရှာလို့မုန်းကြည့်တယ်ဟုတ်တယ်ဟုတ်တယ်
အရင်ကလူတွေကိုမြောက်ပင်ချင်းမွန်တာမှားတယ်လို့ပဲသိတာဒီနေ့မိသားရကြမှာဒါစာတန်နောက်လိုက်ပြီးဖယားကိုတစ္ဆာဖောက်တာပဲလို့သိရတယ်သိအရေးကြီးပြီးဖယားရဲ့စိတ်တဘောရအပေါ်ပုံကပြင်းမမှုပဲဟုတ်တယ်လူတယောက်နောက်ကိုလိုက်လို့လမ်းမပေါ်ရောက်နေနေတာကိုမြင်ရတော့ကျမအယမ်းလန့်သွားတယ်ကျမမှာရှိတဲ့အရေးကြီးတဲ့ပြဿနာတစ်ခုကိုပြရတဲ့ဖယားရဲ့လမ်းပြမှုကိုလည်းကျမကျေးဇူးတင်ခဲ့တယ်ဝမ်းကိုဆက်ပြီးမြောက်ပင်မနေချင်တော့ကျွန်မဖတ်တဲ့နောက်တစ်ပိုက်ရှိသေးတယ်တင်းတို့လေးစားသည်မှာခရစ်တော်ဤနှိမ်ချမှုမဟုတ်ထင်ရှားသည့်ဂုံအတရေရှိသောသိုးတိန်အတုအယောင်များကိုဖြစ်သည်တင်းသည်ခရစ်တော်ဤနှစ်လိုပွဲကောင်းမှုဉာဏ်ပညာကိုမကြည်ညိုဘဲလောကီဤစိုးညစ်မှု၌မွေးလျော်နေသည့်တိလမဲ့သူများကိုကြည်ညိုသည်ကောင်းချရန်နေရာမရှိသောခရစ်တော်၏နာကျင်မှုကိုတင်လှောင်ရည်တော်လဲလူပွဲပစ္စည်းများရှာဖွေကကာမဂုဏ်၌အသက်ရှင်သည့်အလောင်းကောင်များကိုတင်လေးစား၏တင်သည့်ခရစ်တော်နှင့်အတူဆင်းရဲဒုက္ခခံစားရန်လိုလားမနေပဲတင်းကိုဇာတိပကတိစကလုံးများနှင့်ထိန်းချုပ်မှုတို့ကိုသာပေးသည့်အစဉ်ကျင်မဲ့သောအန်တီခရစ်များ၏ရှင်တွင်ထဲသို့ဝမ်းပန်းတသာခြေစုံပြုတ်ဝင်သည်ယခုတွင်ပင်တင်း၏နှလုံးသားသည်၎င်းတို့ထံ၎င်းတို့၏ဂုံတည်င်းထံ၎င်းတို့၏အစဉ်အတန်းနှင့်လွှမ်းမိုးမှုထံလှည့်ထားစေဖြစ်၏။တင်သည့်ခရစ်တော်၏အမှုကိုလက်ခံရန်ခတ်ခဲပြီးရင်းကိုတင်လက်ခံလိုခြင်းမရှိစေဖြစ်လေသည်။ဤဒီမှာတင်သည့်ခရစ်တော်ကိုအတိအမှတ်ပြုရန်ယုံကြည်ခြင်းကင်းမဲ့သည်ဟုငါပြောရသည့်အကြောင်းရင်းဖြစ်သည်။အခြားရွေးစရာမရှိသောကြောင့်ယနေ့ထိခရစ်တော်နောက်သို့တင်လိုက်ရခြင်းဖြစ်၏။ဟိတ်ဟန်ကြီးသောပုံရိပ်တို့သည်တင့်နှလုံးသားတွင်အစဉ်လွှမ်းမိုးနေကား၎င်းတို့ဤစကလုံးနိုင်နှင့်လောက်ရတိုင်းကိုမမေ့နိုင်ဖြစ်ခါ၎င်းတို့ဤဩဇာညောင်းသောစကလုံးများနှင့်လက်ရာများကိုလည်းတင်မမေ့နိုင်ပေ။တင်တို့ဤနှလုံးသားတွင်၎င်းတို့သည်အစဉ်အမြဲအမြင့်ဆုံးနှင့်ထာဝရသူရဲ့ခေါင်းများဖြစ်ကြသည်။တို့ရာတွင်ခရစ်တော်အတွက်မူထိုးသောမဟုတ်ပေ။သူသည်တင်ဤနှလုံးသားတွင်အစဉ်ထာဝရအရေးမပါတကယ်သို့အစဉ်ထာဝရရိုသေလေးစားခြင်းမခံတိုက်ပေ။အကြောင်းမှာသူသည်အလွန်တာမန်ဖြစ်လွန်ပြီးဩဇာအရှိန်အဝါနှဲပါကမြင့်မြတ်မှုမှအလံဝေးသောကြောင့်တည်းအာမင်အာမင်လူတယောက်နောက်ကိုကျွန်မဘာကြောင့်လိုက်နေလဲဆိုတာနားလည်အောင်ဖခင်နှုတ်ကပတ်တော်တွေကကူညီပေးခဲ့ပါတယ်ဂုံအစင်အတန်းနဲ့အာနာကိုကျွန်မမြန်နိုးလို့တဘာဝအရာကျွန်မချစ်တဲ့အရာတွေပေါ့ဝမ်ကတလျှောက်လုံးခေါင်းဆောင်နေရာမှာရှိပြီး project တွေအများကြီးကင်တွယ်တာတွေတိလိုက်တာနဲ့သူ့ကိုအထင်ကြီးလေးစားတာသူလုပ်ခဲ့တဲ့အလုပ်တွေနဲ့သူအောင်မြင်ခဲ့တဲ့အရာတွေအကြောင်းကြားရတော့သူ့ကိုမြောက်ပင့်ချီးမွမ်းမိတယ်တနေ့မှသူ့လိုဖြစ်ချင်လာမိတယ်သူစကားပြောပုံနဲ့သူလုပ်တဲ့အလုပ်ကကျမကိုအရင်အထင်ကြီးစေခဲ့တယ်သူ့ရဲ့ဂုဏ်ရှိတဲ့မိတ္တဟာယနဲ့အာနာကိုကျမလေးစားတယ်ဒါကောင်းဆောင်တယောက်ပုံစံလို့ကျမမြင်မိတယ်ခရစ်တော်ရဲ့နှိမ့်ချပုန်းကွယ်မှုချစ်ခင်မွယ်ကောင်းမှုနဲ့ကြီးမြတ်မှုကိုမမျက်နိုးခဲ့ဘူးအာဒံနဲ့ဧဝအတွက်ဖခင်အဝိအစားဖန်ဆင်းပေးတာကိုတွေးမိတယ်သူဟာဖန်ဆင်းရှင်ဖြစ်ပြီးသိကြီးမြတ်တဲ့ဂုဏ်ရှိပေမဲ့သူ့ကိုယ်သူအဲ့ဒီလိုမပြတတ်ဘူးစာတန်ဖောက်ပြန်ပျက်စီးစေပြီးမတိနာမလဲသူတွေအတွက်သူကိုယ်တိုင်အဝိအစားတွေလုပ်ပေးတယ်တခင်ယေရှုကလူသားတွေကြားမှာအလုလုပြီးသွာလာနေတော့ကသူ့ဘသူစရာကိုလုံးဝမထုတ်ဖော်ခဲ့ပဲသူ့တပည့်တော်တွေရဲ့ခြေဟိုတောင်ဆေးပေးခဲ့တယ်။အခုဖယားဟာလူကိုကဲတင်ဖို့ကဘာမြေပေါ်လူစာတိကံကြွလာပြီးတာမန်ဇာတိပကတိကိုယူချုံထားတယ်။မကြွားမဝါနဲ့တမန်တော်တွေကိုတိတ်တဆိတ်ဖော်ပြပြီးလူသားကိုအာဟာရပေးရတယ်။ဖယားရဲ့နှိမ့်ချတိုသိချင်းကကျမတို့ချက်ချင်းနဲ့အလွန်ထိုက်တန်ပါတယ်။ဟုတ်တယ်ကြတာပေါ့။ဒါဟာဖရာရဲ့တန်ရှင်ခြင်းကြီးမြတ်ခြင်းနဲ့ဂုံတိတ်ခါပါတာကိုကျမမတွေ့ခဲ့ဘူးအစင်တန်းရှိပြီးဟိတ်ဟန်ကောင်းတယ်လို့ကျမမြင်တဲ့သူတိုင်းကိုအထင်ကြီးတယ်ကိုးကွယ်တယ်သူ့နောက်ကိုယ်တော်လိုက်တယ်ကျမညံအလင်းကွယ်နေခဲ့တာပဲနောက်တော့ဖရာရဲ့တကယ်နောက်လိုက်ဖြစ်ရမယ်ကျမတာဝန်ရောဖရာနှုတ်ကပတ်တော်နဲ့အညီထမ်းဆောင်မယ်သူများတွေအနှစ်ချုပ်ပြောတဲ့အရာကိုပိုင်းခြားသိမြင်မယ်လို့ကြိမ်းဆိုတယ်သူတို့ရဲ့နီလန်ကတမတရားစီးမြင့်တွေနဲ့ကိုက်နေရင်ကျမလိုက်လုံမယ်ဒါကတမတရားကိုလိုက်နာလို့ပဲဟုတ်တယ်ဖယားနှုတ်ကပတ်တော်နဲ့တမတရားနဲ့ဆန့်ကျင်နေမယ်တကိုရေထင်မြင်ချက်တကိုရေအတွေ့အကြုံပဲဆိုရင်အောင်မြင်တဲ့အလုပ်တွေကနေလူတွေရဲ့လေးစားမှုကိုရမယ်
lulu esim yang new lain nabi jenjat dulu kan saya orang lada soin. Cuma jangan tampil lama kamu. Kau ne? Jadi nau nenek pun ada laro. Cuma ngah tu mario suka bi. Saya jenjat orang lada bang new dreami. Jauh, hujan lalu lada bang sampai. Tetapi ni kau mahu nama hari le tu jang saya jenjat yang lain ne. Tetapi tung tak jaga. Wang aku suwe-wei ma, Lurio, amian apa je yang wei bang lolo, katik aku pi yare. Lurio suwo, tu yare wo tau nebi, dah tu mian lurio sayi jenjat siri lu, cuma tu ati pelai de. Hau de. Tu pian pi ora, ceno a, yare wo atom pi ni de surati ye, dah we me yare tu kau siri. Tu lo si sebi kai tu ame pi sen ye, suan sang mugo ti kai ma de. Ah, tama dia ni makan ni bu surati bi me salau ni rapo. Titi ini malu ni rapo. Di luar jauh, anak tenar. Tu nila mah, jadi nak si nila tiba mele. Ay nila mana we tu sedoan ni de. Tama dia awal lama kian dulu, lalu malu sambu. Lalu macam lepo kang, luaru dah dah di weban biasa tu yaru tau na, tu iya jadi ya mana ni de. Tu anak mana kong tu lalu ni de. Hau de. ที่เราพยายามอารมณ์ก็เชื่อท้าวพิจารณ์ตัวยังไม่ได้หายอารมณ์ว่าอันนี้ไม่ใช่เรื่องชัวร์อะไรแบบมั่วผู้ละที่เราเส้นทางมีบีหัวงาตะเคียนเป็นลูกมีเลสระแต่เนี่ยพิจารณาบีแต่ว่าตัวเป็นลูกเลสระปู่อายุสั้นจีเกเรตัวเราได้จารีบอกจีบีตัวเป็นลูกมีเลสระพิจารณาจีจันไรนับไปมาอพยพข้างสองนี่ตัวเราไปเรื่องสุขวิเวรีอยู่จีบีตัวตัวเราวิจัยดันจีเนี่ย ตัวตัวเราวิจัยดันจีเนี่ยเตะชาตาเวมีอยู่แล้วสูนี่เราจะได้ทำมีเองตัวเบี้ยวร่าขมยาโรยาลูดบ่าวานเนี่ยจางเวนแข็งอยู่มือยอชี้ใจเอล่ะแต่แกเล่าอยู่เปล่าเล่าบีบีเลยเลยลูเรียวพอเท่าบีเวบันหาเวเล่าเด้ตัวเราเล่ามาแล้วตัวจะตานาเรียวเปล่าพิเศษยังไม่สระกูเล่าว่ามาเบี้ยว แล้วด้วยอันนี้เท่าไรเขามาเราเอาไปข้างสาวนี่โป้ด้วยจังสีเดียดูเรื่องกูเว้ตัวไม่เอาไว้ใครบีตัวเราจะข้ามมาเพื่อเช่นจันเนี่ยแล้วด้วยเราสาวมือจวนมากูนิวตัวเดาเว้มาเท่าพอบยาเร่พอบยาเปียสีมือจางเนี่ยตัวกูด้วยมาจะคู่กูเรามาเท่ามาเบียวบุตัวลูเรโกเว้ไม่ใช่มองมามาเนี่ยสู้นี่ละไอเรามาตัวพาเราเรามาเราไปไม่หนุ่ยไปเท่านี่เลยสระจะมาตัดที่ทามีเอง ตัวตัวอู้สาวยาเร่โปรเจกต์วิวแต่ช้าตัวเลยเปล่าลูตัวสิ่งยังค้างคาอยู่นั่นเลยไอ้เจ้าจีบีดาวน์ชูโบลูเร่เล่าด้วยมาส่วนตัวพยายามอีหน่อยเล่ากูเทมิสินซาเวตัวกูรายยังโจซีว่ากูเวอันนี้ร่างกายกูเองนี่เลยที่เอพี่อุโมงค์เรื่องอารมณ์เนี่ยปัตตาบีจะมาด้วยแบบด้วยส่วนนี้ชาบีตัวอายังสาวค้างสาวเดียวพี่จ้าอัฐบ้านค้างสาวเดียวกูเปลี่ยนไปเลยเด้ ข้าวสาวเลยตุ๊บย้อนในจารีพี่เจ้ขมยาโรดีลูพี่เจ้ฮอลลูพี่เจ้สุราอุจาระวันงาพ่อเปลี่ยนเปียสีเลยลูดารีเนี่ยมาดูเรียมีอุซามาชินีตุลมีอุจูมูนีเลยลูพี่เจ้เลยพยายามส่งเรื่องขยันเลยตุ๊บพยายามต้องนอกขังลมีอุบ่พอดูโกมาอุมันยูเฉมพยายามเนี่ยดันลูพี่เจ้เนี่ยแต่ก็สาดันยังอันดีครีย์อันนี้ตาราชีลาเว่ข้าวสาวสาดันอันดีครีย์ลูพี่เจ้จ่ายยาโรจะมาเช่นอันอัดเต็นตัวเลย จะมาที่ยาตลาดตัวจะตานารีอบอตมาที่ยาเนี่ยไม่ได้หายมาเผื่อเว้ดอดานเนี่ยวิบันยาเราใจลุไอ้ยังสองข้างสองพิเศษสุราเว้ตัวแอนติครีตยาวลงมันยังเก่าแล้วจะพยานโนกับดอดจะไปจะโชว์พัดเดอะไรวิดีโอจีจี้อ่ะกางเนี่ยอันนั้นได้ตะโกนเสียงพยานตะเคียนพิโอดีมาแล้วก็โนจะกับพิโอดีปงเซน นี่ดูเป็นพิเศษกามูอาจารย์ตุ้มยาอาแล้วก็โนก็ถึงจีจีโบเน่แล้วก็โนอาโกโก้เอจีโบทอดูมยาอีเส้นนั้นลงมยาเรนัยนี่อาจจะคู่กูยาชีโบเน่ทุนยาเรนพยายามที่เขียนนี่อาโกเป็นอาซาโรยูโบรูอัตวะอาเซมเชลลี่ดีอีเอียมยาดีแอนติครีโตมิมิโรโกโก้ตัดที่แขนดีอาคาแล้วก็โนส่วนสองยาชีโลดี ยิ่งมันจะเป็นอะไรมีอารมณ์พิจิตรแล้วก็โน้ตพิจารณาเนี่ยไม่ต่างจากพิจารณาโรยน่ากลัวสิยิ่งแข็งจังดีลูกมีอาแล้วก็โน้ตถึงจีจีโบเนี่ย
ကြည်ညိုလေးစားစေဖို့အတွက်ဖြစ်သည်ထို့သို့သောအပြုအမူသည်အခြားသူများ၏စိတ်နှလုံးများ၌နေရာတစ်ခုယူဖို့အလို့ငါမိမိတို့ကိုယ်ကိုချီးမြှောက်ပြီးတည်တည်ခံခြင်းဖြစ်လေသည်ဤလူများစကားပြောသည့်ပုံစံသည်လုံးလုံးလျားလျားတူညီခြင်းမရှိသောညာလဲအနည်းနှင့်အများတူညီကြသည်ယင်း၌မိမိတို့ကိုယ်ကိုတည်တည်ခံခြင်းနှင့်လူများအား၎င်းတို့ကိုကြည်ညိုလေးစားစေခြင်းအကျိုးသက်ရောက်မှုရှိသည်ထို့သို့သောအပြုအမူများသည်အလုံးလုံးသည့်လူအလုံး၌အနည်းနှင့်အများဆိုသလိုရှိကြသည်၎င်းတို့သည်မိမိတို့ကိုယ်ကိုရက်တက်နိုင်ခြင်းမရှိသည့်သို့မဟုတ်၎င်းတို့ချုပ်တီးဖို့ခက်ခဲလာသည့်အတိုင်းအတာတစ်ခုအထိရောက်ပြီး၎င်းတို့ကဖျားသခင်သို့မဟုတ်ကိုယ်ကိုယ်ထိုက်သည့်အခြားသူတို့ဖြစ်သည့်အလားလူများအား၎င်းတို့ကိုဆက်ဆံစေဖို့ဖြစ်သည့်အထူးသဖြင့်ခိုင်မာပြီးတည်တာထင်ရှားသည့်ရည်ရွယ်ချက်နှင့်ပန်းနိုင်တစ်ခုရှိပါကပြီးလင်ထို့နောက်တွင်၎င်းတို့ကလူများကိုထိမ့်ချုပ်ခြင်းနှင့်ချုပ်ချယ်ကန့်သတ်ခြင်းနှင့်သူတို့အားကျိုးနွန်နာခံစေခြင်းအစ်စ်နှင့်ပန်းနိုင်ကိုစွမ်းဆောင်ရရှိနိုင်ပါကဤအရာအားလုံး၏တဘာဝသည်မိမိတို့ကိုယ်ကိုချီးမြှောက်ခြင်းနှင့်တည်တည်ခံခြင်းဖြစ်သည်ဤသည်မှာအန်တီခရစ်တဦး၏တဘာဝအစိတ်အပိုင်းအားလုံးဖြစ်သည်လူများသည်မိမိတို့ကိုယ်ကိုချီးမြှောက်ဖို့နှင့်တည်တည်ခံဖို့အဘယ်နည်းလမ်းများကိုထုံးစံအတိုင်းအသုံးပြုကြသနည်း၎င်းတို့ကအရင်အနည်းအကြောင်းပြောကြပါသည်အရင်အနည်းအကြောင်းပြောခြင်း၌အဘယ်အရာပါဝင်သနည်း၎င်းတို့ဖျားသခင်ကိုယုံကြည်ပြီးဖြစ်ဒီမှာညီမျှကြပြီးဖြစ်ကြောင်းညီမျှဒုက္ခခံပြီးဖြစ်ကြောင်း၎င်းတို့ညီမျှအဖို့အခကိုပေးပြီးဖြစ်ကြောင်း၎င်းတို့အလုံးညီမျှလှုပ်ပြီးဖြစ်ကြောင်း၎င်းတို့ညီမျှဝေးဝေးလန်လန်ခရီးနှင်ပြီးဖြစ်ကြောင်းဧဝံဂေလိဖြန့်ဝေခြင်းမှတဆင့်လူဦးရေညီမျှကို၎င်းတို့ရရှိပြီးဖြစ်ကြောင်းနှင့်၎င်းတို့သည်ညီမျှအရှက်ရခြင်းကိုကြံ့ကြံ့ခံပြီးဖြစ်ကြောင်းတို့ကိုပြောကြသည်လူအချို့က၎င်းတို့သည်အသင်းတော်သို့မဟုတ်ညီအကိုမောင်နှမများကိုညီသည့်အခါမျှတစ္ဆာဖောက်ခြင်းမရှိဘဲမိမိတို့၏တည်တည်ခံခြင်းတွင်ခိုင်မာစွာယက်တည်နိုင်ခြင်းဖြင့်ထောင်ထဲ၌အကျိန်ပေါင်းညီမျှနေပြီးဖြစ်ကြောင်းစသည်တို့ကိုလည်းမကြာခဏပြောကြသည်ဤအရာအလုံးသည်အကျဉ်သူသည်အရင်အနည်းညီမျှပိုင်ဆိုင်သည့်အကြောင်းပြောသည့်နမူနာများအားလုံးဖြစ်သည်ခေါင်းဆောင်များ၏တာဝန်များကိုဖြည့်ဆည်းအောင်ဆောင်မှုတွင်၎င်းတို့ကမိမိတို့၏ယာဒူးဂုံသိမ်ကိုခိုင်မြဲအောင်လုပ်ရင်းလူများ၏စိတ်နှလုံးများထဲတွင်အကောင်းမြင်မှုများဖြစ်စေလျက်မိမိတို့၏ကိုယ်ပိုင်လုပ်ငန်းကိုလှုပ်ဆောင်ကြသည်တစ်ချိန်တည်းမှာပင်၎င်းတို့သည်မိမိတို့၏ထင်မြင်ချက်များသို့မဟုတ်အမြင်ရှုထောင့်များနှင့်ကွဲပြားခြားနားသည့်မြည်သူကိုမဆိုအထူးသဖြင့်တမာတရားလိုက်စားသည့်သူများကိုတိုက်ခိုက်ခြင်းနှင့်ကျင်ထားခြင်းတို့ပင်လှုပ်ဆောင်လျက်လူများကိုစီယုံသိမ့်သွင်းဖို့ဤစနစ်မျိုးစုံနှင့်လှဲ့ကွက်မျိုးစုံကိုအသုံးပြုကြသည်မိုင်မဲကမတိနားမလဲပဲမိမိတို့၏ယုံကြည်မှု၌နဝေတိမ်တောင်ဖြစ်သည့်သူများအပြင်ဖျားသခင်ကိုအချိန်တခဏမျှသာယုံကြည်သည့်သူများအတွက်မူသို့မဟုတ်ဝိညာဉ်ရင့်ကျက်မှုနည်းပါးသူများအတွက်မူ၎င်းတို့သည်အဘယ်နည်းစနစ်များကိုအသုံးပြုသည်နည်း၎င်းတို့ကမိမိတို့၏ယာဒူးဂုံသိမ်ကိုခိုင်မြဲစေခြင်းဖြစ်သည့်မိမိတို့၏ပန်းတိုင်ကိုစွမ်းဆောင်ရရှိဖို့ဤနည်းပြူဟာများကိုအသုံးပြုလျက်ထိုသူများကိုလှည့်စားသည်ဆွဲဆောင်သိမ်းသွင်းပြီး၎င်းတို့ကိုချိမ့်ပင်ချိမ့်ချောက်သည်ဤသူတို့အားလုံးမှာအန်တီခရစ်များ၏နီးပြူဟာများပင်ဖြစ်လေသည်ခေါင်းဆောင်များစွာတို့သည်လူတို့အားဩဝါဒပေးခြင်းကိုသာစွမ်းဆောင်နိုင်ကြသည်ကို၎င်းအမြင့်မှနေ၍လူတို့ကိုတရားဟောခြင်းသာတတ်နိုင်ကြသည်ကို၎င်းလူတို့အားတန်းတူဆက်သွယ်ပြောဆိုခြင်းမပြုလုပ်နိုင်သည်ကို၎င်းကျွန်ုပ်တွေးရှိရသည်၎င်းတို့သည်လူတို့နှင့်ပုံမှန်မဆက်ဆံနိုင်ပေအချို့လူတို့သည်
စကားပြောသောအခါအစဉ်သဖြင့်မိန်ကုံးပြောနေတဲ့ကဲ့သို့သို့မဟုတ်အစီရင်ခံချက်တစ်ခုပြုလုပ်နေတဲ့ကဲ့သို့ဖြစ်သည်၎င်းတို့စကားများသည်အခြားလူတို့၏အခြေအနေကိုသာအစဉ်ဦးတည်ပြီး၎င်းတို့ကိုယ်တိုင်၏အကြောင်းကိုမြည်သည့်အခါမျှဖွင့်ပြောခြင်းမရှိ၎င်းတို့ကိုယ်တိုင်၏ဖောက်ပြန်ပျက်စီးသောစိတ်တဘောဓာတ်များကိုမြည်သည့်အခါမျှစိစစ်လေးလံခြင်းမရှိဘဲသူတစ်ပါးသိစီရန်အခြားလူများ၏ပြဿနာများကိုသာစိစစ်လေးလံသည်၎င်းတို့သည်အဘယ်ကြောင့်ဤသို့ပြုလုပ်ကြသနည်း၎င်းတို့သည်ဤသို့သောတရားထေတနာများကိုအဘယ်ကြောင့်ဟောကြားတတ်သနည်းဤကဲ့သို့သောအရာများကိုအဘယ်ကြောင့်ပြောဆိုတတ်သနည်းဤဒီမှာ၎င်းတို့သည်မိမိတို့ကိုယ်ကိုတိမြင်မှုမရှိကြောင်းအသီးစိတ်အလွန်ကင်းမဲ့ကြောင်းအလွန်အမင်းမာနထောင်လွှားပြီးစိတ်ကြီးဝင်ကြောင်းတတ်သိဖြစ်သည်အခြားလူတို့၏ဖောက်ပြန်ပျက်စီးသောစိတ်သဘောဓာတ်များကိုတတိပြုမိသည့်၎င်းတို့အကြီးအချင်းက၎င်းတို့သည်အခြားလူတို့အထက်တွင်ရှိကြောင်းလူတို့နှင့်အမှုအရာတို့တွင်ပိုင်းခြားတိမြင်ရာတွင်အခြားလူတို့ထက်တော်ကြောင်း၎င်းတို့သည်အခြားလူတို့ထက်ပို၍ဖောက်ပြန်ပျက်စီးခြင်းနည်းပါးကြောင်းကိုတတ်သိပြသည်ဟု၎င်းတို့ကထင်ကြသည်သူတစ်ပါးတို့အားစိစစ်လေးလာပြီးဩဝါဒပေးနိုင်တော်လဲမိမိတို့ကိုယ်ကိုဖွင့်ချပြရန်မစွမ်းဆောင်နိုင်ခြင်း၎င်းတို့ကိုယ်တိုင်၏ဖောက်ပြန်ပျက်စီးသောစိတ်တဘောဓာတ်များကိုမထုတ်ဖော်ပြခြင်းသို့မဟုတ်စိစစ်လေးလာမှုမရှိခြင်း၎င်းတို့၏တယုံမှန်ကိုမပြသခြင်း၎င်းတို့၏ကိုယ်ပိုင်အရင်ခံအကြောင်းရင်းများနှင့်ပတ်သက်ပြီးလုံးဝမပြောဆိုခြင်းခြားလူများကိုသာမှားယွင်းသည့်အရာကိုလုပ်သည့်အတွက်ဩဝါဒပေးခြင်းဤသည်မှာမိမိကိုယ်ကိုကြီးကျယ်စေခြင်းနှင့်မိမိကိုယ်ကိုမြှောက်စားခြင်းဖြစ်သည်၎င်းတို့ကလူများကိုဥဆောင်သည့်အခါတမာတရားကိုလက်တွေ့လှုပ်ဆောင်ခြင်းရှိမရှိဆိုသည်ကို၎င်းတို့မမေးမြန်းကြပေတို့ရာတွင်၎င်းတို့ပြောသည့်အရာကိုထိုလူများကနားထောင်ကြပြီး၎င်းတို့၏နီလန်းများအတိုင်းလိုက်ကြသည်ဤသည်မှာလူများအား၎င်းတို့ကိုဖျားသခင်အဖြစ်ဆက်ဆံဖို့နှင့်ဖျားသခင်အဖြစ်နာခံဖို့တောင်းဆိုခြင်းမဟုတ်လော၎င်းတို့သည်တမာတရားကိုပိုင်ဆိုင်သလော၎င်းတို့သည်တမာတရားကင်းမဲ့ကြပြီးစာတန်၏စိတ်သဘောဓာတ်ဖြင့်ပြည့်နေသည်၎င်းတို့သည်မကောင်းဆိုးဝါးဆန်သည်သို့ဆိုလင်လူများက၎င်းတို့ကိုနာခံဖို့၎င်းတို့အဘယ်ကြောင့်တောင်းဆိုသနည်းဤကဲ့သို့လူတယောက်သည်မိမိတို့ကိုယ်ကိုဂုဏ်တင်ခြင်းမရှိသလား၎င်းတို့သည်မိမိတို့ကိုယ်ကိုမချီးမြှောက်သလားထိုကဲ့သို့သောလူတဦးချင်းသည်ဖျားသခင်ရှေ့မောက်သို့လူများကိုစောင့်ခြင်းနိုင်သလား၎င်းတို့သည်လူများအားဖျားသခင်ကိုကိုးကွယ်စေနိုင်သလားလူများကို၎င်းတို့နာခံစီလိုသည့်သူများမှာ၎င်းတို့အားသာဖြစ်ပြီး၎င်းတို့ဤကဲ့သို့အလုလုသည့်အခါတွင်အမှန်တရား၏လက်တွေ့အရှိတရားတဲသို့ဝင်ရောက်ချင်းစီသို့လူများကိုဥဆောင်သလော၎င်းတို့သည်ဖျားသခင်အနှင်းသည့်အလုကိုအမှန်တကယ်လှုပ်ဆောင်နေသလောမဟုတ်ပေ၎င်းတို့သည်မိမိတို့၏ကိုယ်ပိုင်နိုင်ငံတော်ကိုတည်ထောင်ဖို့ကြိုးစားနေခြင်းဖြစ်သည်၎င်းတို့သည်ဖျားသခင်ဖြစ်လိုသည်လူများကို၎င်းတို့အားဖျားသခင်ကဲ့သို့ဆက်ဆံစေလိုကြပြီးဖျားသခင်ကဲ့သို့မိမိတို့ကိုနာခံကြစေလိုသည်၎င်းတို့သည်အန်တီခရစ်များမဟုတ်သလားအန်တီခရစ်တို့အမှုကိစ္စများကိုလှုပ်ဆောင်သည့်နိလန်းမှာ၎င်းတို့ဖျားသခင်အိမ်တော်၏အလုပ်ကိုညီမျှနှောင့်နှေးစေပါစေဖျားသခင်ရွေးချယ်ထားသူများကိုညီမြထိခိုက်ပါစေလူများက၎င်းတို့ကိုနာခံပြီးနားထောင်ရမည်ဟုအစဉ်ဖြစ်နေခဲ့သည်ဤဒီမှာမကောင်းဆိုးဝါးများ၏တဘာဝဖြစ်သည်မဟုတ်လောဤဒီမှာစာတန်၏စိတ်တဘောဓာဖြစ်သည်မဟုတ်လောဤကဲ့သို့လူများသည်လူအရေကွန်ဖြင့်အသက်ရှင်နေသောမကောင်းဆိုးဝါးများဖြစ်ကြသည်၎င်းတို့သည်လူမျက်နှာများရှိကောင်းရှိနိုင်တော်လဲ၎င်းတို့အတွင်း၌ရှိသမျှသည်မကောင်းဆိုးဝါးဆန်သည်၎င်းတို့ပြောသမျှနှင့်လှုပ်ဆောင်သမျှတို့သည်မကောင်းဆိုးဝါးဆန်သည်၎င်းတို့လှုပ်ဆောင်သမျှမြည်သည့်အရာမျှ
တမတရားနဲ့မကိုက်ညီပေရင်းတို့ထဲမှာတခုမျှသည်အသေးစိတ်ရှိသည့်လူများလှုပ်ဆောင်သည့်အရာမဟုတ်ပေတို့ဖြစ်၍ဤသည်တို့မှာနတ်ဆိုးများစာတန်နှင့်အန်တီခရစ်တို့၏လှုပ်ဆောင်မှုများဖြစ်သည်မှာတန်တရားဖြစ်ဖွယ်မရှိပေသင်သည်ဤအရာကိုရှင်းရှင်းလင်းလင်းခွဲခြားနိုင်သင့်ပေသည်အာမင်ဖျားနှုတ်ကပတ်တော်ဟာဝမ်းအပြုအမှုရဲ့အနှစ်သာရကိုကျမကိုသိမြင်စေခဲ့တယ်။သူကစူဝဲဝဲတွေမှာသူ့ရဲ့ဖောက်ပြန်ပျက်စီးမှုအားနည်းချက်နဲ့အမားရိအကြောင်းကိုသိမပြောဘူး။ပြီးတော့အလုံးမှရှိတဲ့သူ့ရဲ့ပြဿနာတွေနဲ့အမားရိကိုလည်းသိမစီစစ်ဘူး။သူယူရတဲ့တာဝန်တွေလက်တွေ့အလုပ်တွေကိုဘလောက်ပြီးခဲ့တယ်။အသင်းတော်ဘယ်နှစ်ခုလောက်ကိုသူပံ့ပိုးပေးခဲ့ပြီးခေါင်းဆောင်ဘယ်နှစ်ယောက်လောက်ကိုလေ့ကျင့်ပေးခဲ့တယ်။အန်တီခရစ်ဘယ်နှစ်ယောက်ကိုတွေ့ရှိခဲ့တယ်။သူလောက်ခဲ့တဲ့အနစ်နာခံမှုတွေအားလုံးနဲ့သူဒုက္ခတွေဘလောက်ခံအခက်အခဲတွေဘလောက်ကြော်လွားပြီးအဖို့အခပေးဆက်တယ်။ဘာပဲဖြစ်ဖြစ်ဖခင်အလိုတော်ကိုဘလို့ဖြစ်စီရဲဆိုတာတွေပဲပြောတယ်။သူကလူတွေကြားထဲမှာတိတ်ခါရှိဖို့အတွက်လူတွေကသူ့ကိုအထင်ကြီးလေးစားစေဖို့အတွက်နဲ့သူ့ကိုသူဒီလိုမျိုးမြင့်တင်ပြီးတတ်သိခံနေတာ။သူအတွေ့အကြုံတွေပြောတိုင်းအားလုံးကိုဖခင်နှုတ်ကပတ်တော်နဲ့ဆက်ဆက်ပစ်တယ်။တဘောကတော့ဖခင်နှုတ်ကပတ်တော်နဲ့သူ့ရဲ့အတွေ့အကြုံတွေအပေါ်နားလည်မှုကိုမိတ္တဟာယဖွဲ့နေတဲ့ပုံပဲ။ဒါပေမဲ့အားလုံးကကြွားဝါနေတာဖြစ်ပြီးသူ့အရေးအချင်းတွေကိုကြွားလုံးထုတ်နေတာပဲ။သူ့မိတ္တဟာယကလူတွေဖခင်နှုတ်ကပတ်တော်အပေါ်နားလည်အောင်မဟုတ်ပဲ။သူ့အတွေ့အကြုံကိုပဲတတိယပြီးသူ့ကိုလေးစားလာကြအောင်လှုပ်တာပါ။သူကလူတွေရဲ့စိတ်နှလုံးထဲမှာနေရာယူပြီးသူတို့ကိုလမ်းလွှဲအောင်လှုပ်ဖို့ဖခင်နှုတ်ကပတ်တော်ကိုမိတ္တဟာယဖွဲ့အောင်ဆောင်ပြီးကြောက်ဝါနေတာပါသူများရဲ့အားနဲ့ချက်ကိုစီစစ်ဖို့အတွက်သူရတူကိုအမြဲအလွဲသုံးစားလုပ်ပြီးညီကိုမောင်နှမတွေကိုလူတဘာဝအသေးစိတ်နဲ့တာဝန်ယူမှုကင်းမဲ့တယ်တဲ့သူကအမြဲခမားတို့တွေကဆိုပြီးပြောတာသူကသူထင်တာကတခြားသူနဲ့မတူဘူးဖန်ဆင်းခံတယောက်ဖြစ်လို့သူကစာတန်ရဲ့ဖောက်ပြန်ပျက်စီးစေခြင်းကိုခံရတဲ့နောက်ထပ်လူသားတယောက်လို့မဟုတ်ဘူးလို့ထင်နေတာရှင်းပါတယ်ကျမတို့တွေမှာရှိတဲ့ဖောက်ပြန်ပျက်စီးခြင်းနဲ့အမှားမျိုးတွေသူ့မှာရှိပေမဲ့သူ့ကိုယ်သူထူးခြားတဲ့သူလိုမျိုးပြုမှုတယ်။တခြားလူတွေရဲ့ဖောက်ပြန်ပျက်စီးခြင်းကစာတန်နဲ့သက်ဆိုင်ပေမဲ့သူကတော့ကျမတို့တွေနဲ့မတူပဲဖောက်ပြန်ပျက်စီးခြင်းနဲ့အညစ်အကြေးကနေလွတ်မြောက်တယ်လို့မျိုးပေါ့။ညီကိုမောင်နှမတွေတာဝန်ကိုကောင်းကောင်းမလုပ်ရင်သူကတမန်တရားကိုမိသက်ဟာရမပြုပဲဒေါသတကြီးနဲ့ဖြစ်တင်တယ်။လူတွေကိုလက်တွေအလုံးမလုံးရင်ထုတ်မယ်လို့အမြဲတမ်းချိန်ချောက်နေတာပဲ။ဒါကြောင့်လူတွေကသူ့ကိုကြောက်ပြီးလူတိုင်းကသူ့ပြောသမျှကိုအတော်နာခံကြပြီးတော့သူ့လက်ထဲမှာထိန်ချုပ်ခံရတယ်။သူ့အစင်တန်းကိုအလွဲသုံးစားလုပ်ယုံနေမှာပဲ။လူတွေသူ့ကိုနှစ်သက်အထင်ကြီးလေးစားပြီးသူ့ပြောတာကိုနားထောင်မှုနီးဖြူဟာမျိုးစုံကိုသူ့သုံးတော့တာ။သူကအန်တီခရစ်ရဲ့လမ်းကြောင်းပေါ်မှာရှိပြီးအန်တီခရစ်ရဲ့တဘာဝနဲ့အနှစ်သာရရှိသူတယောက်ပဲ။ဟုတ်တယ်။တန်ရရှိစရာကိုမလိုဘူး။ဟုတ်တယ်။စီမင်းတွေနဲ့အညီဝမ်းကိုကျမတို့ထုတ်ပစ်ခဲ့တယ်။အဲ့ဒီနောက်မှာတချို့လူတွေကသူ့အထုတ်ခံရလို့အယမ်းစိတ်တက်ကြပြီးသူတို့တာဝန်ကိုမလုပ်ချင်ကြတော့ဘူး။သူ့လိုအရေးအချင်းရှိသူတော့အထုတ်ခံရတယ်။သူ့လောက်လက်တွေ့အလုပ်တွေကိုတေချာပေါ့မလုပ်နိုင်တာကြောင့်သူတို့လည်းတနေ့နေ့မှာအထုတ်ခံရမှာပဲတဲ့။ကျမသဘောပေါက်လိုက်တာကဝမ်းလှဲစားတာခံရတဲ့ပိုင်းခြားသိမြင်မှုမရှိတဲ့လူတွေအများကြီးဆိုတာပဲကျမနဲ့တွဲဘက်တွေလည်းသူနဲ့အတူလှုပ်ခဲ့တဲ့ခေါင်းဆောင်တွေနဲ့အမှုဆောင်တွေစီသွားပြီးသူ့ကိုထောက်ရတဲ့အကြောင်းပြချက်တွေနဲ့သူ့အပြုအမူရဲ့တဘာဝကိုဖခင်နှုတ်ကပတ်တော်နဲ့အခြေခံပြီးမိသားဟာရပြုခဲ့တယ်လူတွေကလည်းပြောကြတယ်သူ့ကိုအယံအထင်ကြီးလေးစားခဲ့ကြပြီးသူတို့ကသူ့ကိုအရေးချင်းရှိတယ်စုကျေးစုရှိတယ်စကားပြောကောင်းတယ်ကျွမ်းကျင်မှုရှိတယ်တဲ့သူပြောတာကိုအကောင်းဆုံးအဖြစ်ဆန်ထားပြီးတမာတရားအဖြစ်မှတ်ယူကြတယ်။သူတို့လှည့်စားတာခံခဲ့ရတာကိုအခုမှပဲသဘောပေါက်ကြတယ်။တချို့ကပြောကြသေးတယ်။သူတို့ကဝမ်းကိုကြောက်နေရတာတဲ့။သူတို့အလုပ်ကိုသူစစ်ဆေးတဲ့အခါတိုင်းမှာသူ့ရဲ့အဝေးဘန်ခံရမှာကိုကြောက်ပြီးသိစိတ်လှုပ်ရှားကြတယ်။ပြီးသွားတော့လည်းစိတ်ဖိစီးကြရတယ်။သူတို့ကအစွမ်းစာမဲ့နေတယ်လို့ခံစားရပြီးဘာမှမှန်အောင်မလုပ်နိုင်တယ်လို့နဲ့ခေါင်းဆောင်နေရာကိုမကင်တွယ်နိုင်တာမို့နှုတ်ထွက်တဲ့လိုမျိုးပဲတဲ့
နောက်တော့ဖယားသခင်ကိုအခါကဆူတောင်းပြီးကောင်မှစိတ်ခိုင်မာလာပြီးသူတို့စိတ်ခိုင်းချက်ကိုကင်ဆွဲကြတယ်။လူတိုင်းရဲ့မိတ္တဟာယကနေဝမ်ရဲ့အပြုအမူကလူတိုင်းပေါ်တက်ရောက်နေပုံကိုကျွန်မမြင်ခဲ့တယ်။သူ့ကိုထုတ်ပယ်လိုက်တာကတေချာပေါက်ဖယားရဲ့ဖြောင့်မတ်ခြင်းပဲ။ဟုတ်တယ်။ပြေးကြတာပေါ့။ तू ကခေါင်းဆောင်ပြင်ဆက်ရှိနေသူများတွေကိုထိခိုက်စေမှာပဲ။ဟုတ်တယ်။ဟုတ်တယ်။အချိန်နည်းနည်းကြာတော့တရုတ်ပြည်မကြီးကနေစတဲ့ဆောင်လာတယ်။ဝန်တာဝန်ထမ်းဆောင်စင်ရနဲ့သက်ဆိုင်တဲ့အစီရင်ခံစာရောပဲ။သူခန့်ခဲ့တဲ့ခေါင်းဆောင်တွေကအလုံးနဲ့မတင်တော်လို့ anti credit တွေအဖြစ်အထောက်ခံရတယ်။တချို့တွေကအဖမ်းခံရပြီးနောက်မှာမနှိပ်စက်ရပဲနဲ့တောင်ယူဒတွေဖြစ်လာကြပြီးအသိန်းတော်အကြောင်းထုတ်ပြောကြတယ်။မတင်တော်တဲ့သူတွေကိုခန့်တာဟာဖျားအိမ်တော်ရဲ့အလုပ်ကိုတကယ်ကိုထိခိုက်စေတယ်။ဟုတ်တယ်သူတို့ပြောတာဝမ်းလူတွေကိုအမြင်မားစေဖို့သူ့အစွမ်းစားနဲ့စူတေးစုတွေကိုအမြဲကြွားဝါတယ်တဲ့။သူကခက်ခဲတဲ့ပြဿနာတိုင်းကိုဖြေရှင်းနိုင်တယ်လို့လူတိုင်းကထင်တယ်။မိတ္တဟာယနည်းနည်းတော့ပြောလိုက်တာနဲ့အံဝင်ခွင့်ချဖြစ်ပြီးပြဿနာကိုဖြေရှင်းနိုင်တယ်။သူကဗမာပဲမိတ္တဟာယဖွဲ့ပါစေလူတွေကသူတို့တာဝန်နဲ့ပတ်သက်ပြီးစိတ်ကျေနပ်ကြတယ်။လူတိုင်းကသူ့မှာတမန်တရားရဲ့စစ်မှန်မှုရှိတယ်ထင်ပြီးသူ့တွဲဘက်တွေအားလုံးကသူ့ကိုတော်တော်လေးစားကြတယ်။သူ့ကိုတကားမှမတွေ့ဘူးတဲ့သူတွေတောင်သူ့နာမည်ထွက်လာတဲ့အခါချီးမွမ်းကြပြီသူတို့ကသူ့ကိုစံအဖြစ်ထားကြတယ်သူ့လိုသာလိုက်လို့ရင်အလုံးမှာပိုကောင်းတဲ့ရလက်တွေရလာနိုင်တယ်လို့ထင်ကြတယ်ဟွမ်အကြောင်းအစီရင်ခံစာတွေကိုတွေ့ပြီးတဲ့နောက်မှာကျမသူ့ကိုပို့ပြီးရှင်းရှင်းလင်းလင်းမြင်လာတယ်သူ့အပြုအမူကသူတို့ကိုသူတို့တတ်သိခံပြီးချီးမြှောက်နေတဲ့အန်တီခရစ်တွေအကြောင်းဖျားသခင်ဖော်ပြတာနဲ့အတူတူပဲအသေးကြပဲတရုတ်ပြည်နယ်နိုင်ငံသားမှာဝမ်ရဲ့အသက်စိတ်သဘောထားကမပြောင်းလဲဘူး။ तू ကအန်တီခရစ်တယောက်ပဲ။ဟုတ်တယ်။ဖယားရဲ့ဖြောင့်မတ်ခြင်းအတွက်လည်းကျမကျေးဇူးတင်မိတယ်။ဖယားရဲ့စစ်ဆေးခြင်းကိုဘယ်သူမှမလွတ်မြောက်နိုင်ဘူး။ဒါကြောင့်အနေနဲ့အမြန်တမန်တရားကိုမလိုက်စားတဲ့သူလက်မှန်ပေါ်မရှိတဲ့သူဘယ်သူမှမဆိုဖယ်ရှင်းဖြစ်မှာပဲ။ဟုတ်တယ်။ကျေးဇူးပါပဲ။ဒီအတွေ့အကြုံကနေယုံကြည်သူတွေအနေနဲ့ကျမတို့ဟာဖယားနှုတ်ကပတ်တော်တွေအပေါ်အခြေခံပြီးအရာရာတိုင်းနဲ့လူတိုင်းကိုကြည့်ရမယ်။လူတစ်ယောက်ကဘယ်လိုလူမျိုးလဲ၊သူ့ရဲ့လမ်းကြောင်းကဘာလဲ၊သူ့အပြုအမူကနေသင်ယူရမယ်ဆိုတာတွေသိခဲ့ရတယ်။ကျမတို့အနားမှာရှိတဲ့တမန်တော်ကိုလိုက်စားတဲ့သူတွေနဲ့နှီးစအောင်ကျမတို့လှုပ်တင်ပြီးသူတို့စီကနေသင်ယူတဲ့နဲ့အချိုးအမြတ်ရယူတဲ့နဲ့ခဏတာဖောက်ပြန်ခြင်းနဲ့အားနည်းခြင်းကိုပြနေတဲ့သူတွေကိုကျမတို့မှန်မှန်ကန်ကန်ချဉ်းကပ်တင်ပြီးသူတို့ကိုကြီးပံမိုးလို့ချက်ချင်းနဲ့အတူတမတရားကိုမိတ္တဟာယဖွဲ့ပေးတင်တယ်။တမတရားကိုဘရောမလက်တွေ့မလုံဆောင်တဲ့မယုံကြည်သူတွေကိုတော့ကျမတို့ညှင်းပယ်ပြီးပြစ်ပယ်တင်တယ်။တယောက်ယောက်ကမှားယွင်းတဲ့ဘက်ကိုဥတီနေပြီးမကောင်းမှုလုပ်တော့မယ်လို့မြင်ရင်အယောင်ဆောင်ခေါင်းဆောင်အန်တီခရစ်မကောင်းမှုပြုသူဖြစ်တဲ့သူကိုမြင်ရင်ကျမတို့ကတားဆီးဖို့လိုပြီးတိုင်ကြားရမယ်။ဟုတ်တယ်ဒါပေါ့အဲ့ဒီကနေလဲကျမတို့တင်ယူရမယ်။ကျမတို့လည်းသူတို့လိုများပြုမှုနေမိသလားလို့ပေါ့သူတို့ကြာရှုံးမှုတွေကိုတတိပေးချက်အဖြစ်သုံးရင်းနဲ့ကျမတို့အသက်တာမှာပေါ်ပြီးမြန်မြန်ကြီးထွားနိုင်မယ်ဟုတ်တယ်ကိုယုံကြည်ချက်မှာတမန်တော်ကိုမရှာဖွေဖခင်နှုတ်ကပတ်တော်ကိုအသုံးမပြုပဲလူအစွမ်းအစားနဲ့စုကျေးစုတွေကိုပဲကြည်နေရင်အဲ့ဒီလူတွေကိုမြှောက်ပင်ရင်သူတို့နောက်ပဲလိုက်နေမှာအဆုံးမှာဖခင်ကိုစန့်ကျင်တဲ့လမ်းကြောင်းပေါ်ရောက်ပြီးဖယ်ရှင်းခံရမှာပဲဒါဟာယုံကြည်ခြင်းမှာတမန်တော်ကိုလိုက်စားဖို့ဘလောက်အရေးကြီးချောင်းပြပါရယ်တကယ်ပါပဲတကယ်ပါပဲ